Hello, alo mae mingla ba. Tini ro chano lo swai thare product promotion design ni go animation lo pya daw ma phit par de. So ro a yin u so animation ma lok khin chano di save thare file le go Photoshop ma phwin pi lo ma pyakatin sa yoe le de chano la the chi ya no. Chano di save thare file le go Photoshop ma phwin lai ma no. Pi lo yin chano di calendar folder le go phyan pi lo ma calendar layer le go select ma tha lai ma no. Pi yin chano lima ပြီး ထား တဲ့ ဒီ တပ်ပုံ file ပေါ့ เนาะ တပ်ပုံ file လေးက July ဆိုတော့ ပြက္ခဒိန် စာရွက် လေးကို လာ ထည့်မယ် เนาะ Okay ပြီးရင် သူ့ကို နည်းနည်း လေး ချုပ် လိုက်မယ် Shift key ပါ တွဲ နေပြီ တော့ เนาะ ပြီးရင် အပေါ်နား လေးပါ နည်းနည်း ကပ် မယ် ရှင်းပြီ ဆိုရင် enter check out လာ လိုက် ကျွန်တော် အခု လောစဲ ဒီ အလူပုံ လေးကို တစ်ချက် လောက် မျက်စိ မိတ် ထား လိုက်မယ် เนาะ ပြီးရင် zoom နည်းနည်း ပါ ခြေ ထား လိုက်မယ် Okay ဒီတပ်ပုံကိုပြန် edit ထဲက free transform တစ်ချက် ယူထားရအောင် เนาะ ကျွန်တော်ဒီပြက်တင်စာရွက်ကိုဒီမှာ လာကတ်လိုက်မယ် เนาะ ဆိုတော့ control key ကိုဖြည်းထားပြီးတော့မှ ကျွန်တော်ဒီ down point တွေမှာ mouse နဲ့ဖြည်းပြီးတော့မှ ဆွဲချလိုက်မယ် เนาะ ဒီ down လေးမှာ check cut ထားလိုက်မယ် ပြီးရင် အောက်ကဒီ point ကိုလည်း ဖြည်းပြီးတော့မှ down လေးမှာ cut လိုက်မယ် ပြီးရင် ဒါကိုလည်းဒီ down မှာ cut လိုက်မယ် เนาะ Okay. ဆင်ပြေပြီဆိုရင် enter check ခေါက်လိုက်နော် ပြီးတော့ရင်ကျွန်တော်ဒီပြက်ကတင်ပုံလေးကိုဒီအပေါ်နားလေးတွေဒီအောက်နားလေးတွေကိုတစ်ချက်လောက်ဖုံးလိုက်မယ်နော် ဆိုတော့ ဒီပုံကိုဖုံးဖို့အတွက်ဒီအောက်နားလေးက layer mask ဆိုတဲ့ icon လေးကိုတစ်ချက်လောက်နှိပ်ထားပေးမယ် ပြီးရင်ဒီ toolbar တွေက brush ကိုယူမယ် ပြီးတော့ရင်ဒီ color ကိုတော့အနက်ရောက်ထားပေးပါနော် တကယ်လို့တခြား color ရှင်းနေတယ်ဆိုရင် အနက်ရောက်ကိုယူထားပေးမယ် ပြီးရင်ဒီ brush size ကိုကျွန်တော် 23 လောက်ထားကြည့်လိုက်မယ်နော် 23 လောက်ထားလိုက်မယ် ပြီးရင်ဒီအပေါ်နားလေးရဲ့ဟာလေးကိုတစ်ချက်လောက် ဖြည့်ဆွဲလိုက်နော် box နဲ့ ဒီအကွင်းလေးတွေပေါ်လာအောင်ပေါ့နော် Okay ဒီဘက်မှာလည်း ဖြည့်ဆွဲလိုက်ပါ Okay ပြီးတော့ရင်ဒီ brush size လေးကိုနည်းနည်း ပြန်ကြီးပေးလိုက်နော် တစ်လောက်ပေါ့ ပြီးရင်ဒီအောက်နားလေးမှာ တစ်ချက်လောက် ဖုံးပေးလိုက်နော် ဒီမှာဖုံးလိုက်တာရများတော့ရဲ့ဆိုရင် control z နဲ့တစ်ချက်လောက်ပြန်ဆုပ်ပြီးပေါ့နော် okay ပြီးတော့ရင်ဒီပြက်ကတင်စာရွက်လေးကို color နည်းနည်းလေး short လိုက်မယ်နော် ဆိုတော့ color adjustment icon ထဲမှာ curve လေးယူလိုက်မယ် ပြီးရင်ဒီပြက်ကတင်စာရွက်ကိုပဲ color ဖြည့်ဖို့အတွက် clipping mask လေးကိုတစ်ချက်နှိပ်ထားပြီးနော် ပြီးရင်ဒီ pattern အလေးကနေတစ်ချက်လောက်ဆုပ်ပေးလိုက်နော် ကိုလိုတလောက်ပေါ့နော် color ဒီပြက်ကတင်စာရွက်ကိုတစ်ချက်ကြည့်ပြီးတော့မှ color အလေးမောင်လေးကို short ပေးပါ တလောက်လောက်ဆိုပါတော့ ဆင်ပြေပြီဆိုရင် လေးပြန်ပိတ်ထားပြီးပြီးရင်ဒီ curve layer ရဲ့ဒီ join layer layer ရဲ့နှစ်ခုစလုံးကို select လုပ်ထားပြီးတော့မှ join group ဖွင့်လိုက်မယ်နော် ပြီးရင်သူ့ကို join ဆိုပြီးတော့မှ name ပြောင်းထားပေးလိုက်မယ် ပြီးရင် control j နဲ့ copy နောက်တစ်ခုပွားလိုက်မယ်နော် ဆိုတော့အောက်က join ကိုကျွန်တော် group အနေနဲ့ မလို့ချင်းတော့ဘူး ရိုးရိုး layer ပြောင်းလိုက်မယ် ဆိုတော့ control e ကိုတစ်ချက်နှိပ်လိုက် အဲဆိုရင် group မဟုတ်တော့ဘဲနဲ့ ရိုးရိုး layer ရလာမှာဖြစ်ပါတယ် okay ဒါလေးကိုမျက်စိခဏမိတ်ထားမယ် ဒီ July ဆိုတော့ group လေးကိုကျွန်တော် AUGUST ဆိုပြီးတော့ပြောင်းလိုက်မယ် August ပေါ့နော် ဒီ August ကကျွန်တော် July ဒီတစ်ခုက August ပေါ့နော် ဆိုတော့ August လေးကိုကျွန်တော် ဒီပြက်ကတင်စာရွက်လေးကိုလည်း August ဖြစ်သွားအောင် တစ်ချက်လောက်ပြောင်းလိုက်မယ်နော် ဆိုတော့ ဒီ box ပေါ်မှာ mouse နဲ့ နှစ်ချက် click နှိပ်လိုက်ပါ အဲဆိုရင် ဒီလို page တစ်ခုအနေနဲ့ကျလာမှာပေါ့နော် ဆိုတော့ ကျွန်တော်တို့ August ဆိုတော့ စာရွက်လေးကိုတစ်ချက်ယူပြီးတော့မှဖြည့်လိုက်မယ် ပြန် enter ကောက် ဒီ August ပုံရဲ့အောက်က July ပုံရဲ့နှစ်ခုစလုံးကို select မှတ်ပြီးတော့မှ control e နဲ့ layer တစ်ခုတည်းဖြည့်အောင်ပြန်ပေါင်းလိုက်ပါ ပြီးရင် page လေးကိုတစ်ချက်လောက်ပေးလိုက်မယ် yes နှိပ်မယ် ပြီးရင် okay ပေါ့နော် အဲဆိုရင်ကျွန်တော်တို့ဒီ main page မှာခုန July ဆိုတဲ့စာရွက်လေးက August ပြောင်းထားပြီနော် ဆိုတော့ဒီ August ကိုလည်းနောက်တစ်ခေါက်လောက် control g နဲ့ copy ပွားလိုက်မယ်နော် ပြီးရင်သူ့ကို September ဆိုပြီးတော့မှပြောင်းလိုက်မယ်နော် ကျွန်တော်ပွားလိုက်တဲ့ group လေးကိုပေါ့နော် SEPT September ပေါ့နော် ပြီးဒီအောက်က August group လေးကိုရိုးရိုးလေးရပြစ်သွားအောင် control e နဲ့ channel နှိပ်ထားပြီနော် okay ပြီးရင်ဒီ September လေးကိုကျွန်တော် sorry ဒီ August ပုံလေးကို channel မျက်စိမိတ်ထားပါနော် ပြီးရင်ဒီ September ရဲ့ဒီ calendar ပုံလေးကို mouse နဲ့ နှစ်ချက်လောက်ခောက်မယ် ပြီးရင် September စာရွက်လေးယူပြီးတော့မှ ပြောင်းပေးလိုက်ပါနော် enter ခေါက်မယ် ပြီးရင်ဒီ layer နှစ်ခုစလုံးကို select မှတ်ပြီးတော့မှ
control e လုပ်ပြီး layer တစ်ခုလည်းပြောင်းပြောင်းလိုက်ပါเนาะပြီးရင်ဒီ page လေးကို save လုပ်လိုက်ပါโอเคဆိုတော့ကျွန်တော်ဒီဘက် main page မှာ september ပုံလေးပြောင်းတော့မှာဖြစ်ပါတယ်เนาะโอเคသူလည်း control e နှိပ်ပြီးတော့မှရိုးရိုး layer ပြောင်းထားပေးပါเนาะပြီးရင်ဒီ channel ဟာလေးမျက်စိဖွင့်မယ်ဒီ calendar group လေးကိုတစ်ချက်တော့ခောက်ထားမှာเนาะဆိုတော့အခုဒီ calendar group ကလွှဲပြီးတော့မှာ channel group လေးတွေကိုရိုးရိုးလေးရဖြစ်အောင် control e နဲ့ပြောင်းထားပေးမယ်เนาะဆိုတော့ဒီ potato ကိုလည်းမျက်စိခဏဖွင့်ထားပေးမယ်ပြီးရင်ဒီ chunk group လေးကို select မှတ်ပြီးတော့မှာ control e နှိပ်ထားပေးမယ် potato ကိုလည်း control e ပေါ့เนาะပြီးရင် background ပုံကိုလည်း control e နှိပ်ပြီးတော့မှာရိုးရိုးလေးရပြောင်းထားပေးမယ် okay ပြီးရင်ဒီ file လေးကိုနာမည်အစ်ပြောင်းပြီးတော့မှာ save ထားရအောင်เนาะဆိုတော့ file save as ပြီးရင်ဒီမှာကျွန်တော် PRO product promo animation ဆိုပြီးပြောင်းပေးထားမှာเนาะ ANIME animation ပေါ့ okay ပြီးတော့ရင် save လုပ်လိုက်ပါပြီးရင် okay ပေါ့เนาะဆိုတော့အခုကျွန်တော်တို့ animation လုပ်ဖို့ပဲကြာမှာတော့တယ်ဆိုတော့ animation လုပ်ဖို့အတွက် after effect လေးကိုတစ်ချက်တော့ဖွင့်ထားပြီးအောင်ပြန်ဆော့ဝဲပွင့်လာဟုတ်နည်းနည်းလေးဆောင်ပြီနော် okay after effect window လေးပေါ်လာပြီဆိုရင်ဒါလေးတစ်ချက်ပိတ်ထားပြီနော်ကျွန်တော်တို့ဒီ project banner မှာ photoshop file လေးကိုထည့်ထားပြီအောင်နော်ဆိုတော့ဒီ product promo animation file လေးကို after effect မှာလာထည့်မယ်နော်ဆိုတော့ဒီ project banner လေးမှာ mouse ကိုလွတ်လိုက်ပါပြီးရင်ဒီမှာရွေးချယ်စရာနှစ်ခုသုံးခုရှိပါတယ်အဲဒီမှာ composition retain layer site ကိုရွေးထားပြီးပါเนาะပြီးရင်ဒီမှာ editable layer style ကိုရွေးထားပြီးမယ်เนาะပြီးရင် okay ပါเนาะဆိုတော့ဒီဘက် project panel မှာ composition file ပြီးရင် product layer folder ဆိုပြီးတော့มาနှစ်ခုကြာလာมาဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ဒီ composition file လေးကို double click နှိပ်ပြီးတော့มาဖွင့်ကြည့်လိုက်အောင်เนาะအဲတော့ဒီမှာ file လေးတွေဖွင့်လာมาဖြစ်ပါတယ်ဆိုတော့ဒီ file တွေအကုန်လုံးက Photoshop နဲ့အတူတူပဲเนาะဒီမှာ chunk bia ပုံတွေရှိရယ်ပြီးရင် potato calendar ပေါ့เนาะဒါဆိုရင် group ပေါ့ဒီထဲမှာဒီ group ထဲမှာဝင်ကြည့်လိုက်ရင်နောက်ထပ် layer လေးတွေကျွန်တော်တို့ပြန်မြင်ရမှာပေါ့เนาะ okay ဒီဘက် product promo animation page ကတော့ main page ပေါ့เนาะဒီဘက်ကဟာဆိုရင်ဒါ calendar group ရဲ့ page ပေါ့เนาะဆိုတော့ဒီဘက် calendar page မှာကျွန်တော်တို့ဒီ setting လေးတွေချိန်ပြီးတော့မှအပြောင်းလေးလုပ်ပေးမယ်ဆိုရင်ဒီဘက် main page မှာလည်းကြောင်းလေးမှုတွေမြင်ရမှာဖြစ်ပါတယ်။ Okay ဆိုတော့ကျွန်တော်တို့ဒီ calendar ကို animation လုပ်ချင်တဲ့အတွက်ကြောင့်ဒီဘက် calendar page မှာတစ်ချက်တော့ဝင်ထားပြီးတော့မှ animation တွေလုပ်ကြည့်အောင်နော်။ဆိုတော့ပထမအဆုံးဒီ July ဆိုတဲ့ layer လေးကို animation လုပ်ကြည့်အောင်နော်။ဆိုတော့သူ့ကို layer တွေအကုန်လုံးရဲ့အပေါ်ဆုံးမှာတစ်ချက်ထားလိုက်မယ်နော်။ပြီးရင် animation လုပ်ဖို့အတွက် effect တစ်ခုတော့ထည့်ကြည့်အောင်နော်။ဆိုတော့ effect တွေကိုတစ်ချက်နှိပ်မယ်။ပြီးရင် desktop ထဲက page turn လေးကိုယူလိုက်မယ်နော် okay ဒီဘက် effect control မှာကျွန်တော်တို့ဒီ cc page turn ဆိုတဲ့ effect လေးကြာလာမှာဖြစ်ပါတယ်နော်ဆိုတော့ဒီ setting လေးတွေကိုကျွန်တော်စမ်းကြည့်အောင်နော်ဒီပထမအဦးဆုံးပါဆိုရင် full position ပါနော်ဒီကနားပေါ်မှာ mouse ကိုဖြည့်ပြီးတော့မှဘေးညာရွှေ့ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီစာရွက်လေးကခောက်သွားမှာဖြစ်ပါတယ်နော်ချက်တော့စာရွက်ပုံလေးကိုချက်တော့ကြည့်ပေးပါ okay ဆိုတော့ဆုံးလေးလေးနဲ့ချိန်လိုက်ပါနော်ကျွန်တော်သိမမြင်ရအောင် control plus control plus control minus ဒီလောက်ထားလိုက်မယ်ဆိုတော့ပြန်ဒီ setting လေးတွေစကြည့်ပါနော်ဆိုတော့ကျွန်တော်တို့ဒီစာရွက်ခောက်တဲ့နေရာမှာဒီကကနားလေးကိုအတိုးလျှော့လုပ်ပြီးတော့မှခောက်လို့ရတယ်ဒါမှမဟုတ်ဒီစာရွက်အပေါ်မှာဒီအဝိုင်းလေးရှိရနော်ဒီအဝိုင်းကိုဖိပြီးတော့လည်းကျွန်တော်တို့လို့လို့စာရွက်လေးကိုခောက်ပြီးလို့ရတယ်နော် okay ဒီလောက်ထားကြည့်လိုက်မယ်ပြန်နောက်တစ်ခုကကျတော့ 4 radius ပေါ့နော် 4 radius ကျတော့ဒီကနန်းတွေများပြီးလိုက်ရင်ကျွန်တော်တို့ဒီခောက်ရာလေးကပြည့်ပြည့်လေးရလာပါပေါ့နော်ကနန်း short ထားမယ်ဆိုရင်ခောက်ရာလေးကတူတူပုံစံရပါပေါ့နော် okay ဆိုတော့ကျွန်တော်တို့80လောက်83လောက်ထားလိုက်မယ်နော်ပြီးရင် light direction ပေါ့နော် light direction ကျတော့ဒီကျွန်တော်တို့ခောက်ရာလေးပေါ့နော်ခောက်ရာလေးရဲ့အလင်းရောင်ကိုကျွန်တော်တို့လိုတူ angle လေးတွေရွှေ့ထားပြီးလို့ရတယ်နော်โอเคဆိုတော့ကျွန်တော်တို့ minus ခုနအတိုင်းပဲ minus 60ပဲထားပြီးလိုက်မှာเนาะဒီမှာ minus 60ပြီးရင်လိုတဲ့နေရာမှာတစ်ချက် mouse ကိုထောက်လိုက်โอเคနောက်တစ်ခုကဒီ render ပေါ့เนาะ render မှာအခုလောဆယ် front and back page ပေါ့เนาะ
tao yui dame suin chano ro chalo san ti ma no suin shei ma le july nao nao jo ma le july page pe bo no takei lo chano di ma back page lo yui dame suin chalo ji ji lai back page suin di shei ma ba september piang lo ya no so tu adhika a pyin july le ya ye ao ma shi de pong ko yui lai de de bo ba no back page so ba no error from page ဆိုရင် ကျတော့ July ပဲ ပေါ့ เนาะ ဆိုတော့ စကြည့်လိုက် Okay ဆိုတော့ ကျွန်တော်တို့ဒီ front and back page ပဲ ယူထားလိုက်မှာ เนาะ ပြီးရင် နောက်တစ်ခုကဒီ back page ပေါ့ เนาะ ဒီမှာ ဆိုရင် ယူချစ်စရာ July September August เนาะ ဒီမှာ ယူချစ်စရာ ရှိတယ် ဆိုတော့ ဒီ job ဘက်မှာ ပဲ ပုံ ထည့်ခြင်းလဲ ပေါ့ เนาะ July ပဲ ထည့်ခြင်းလား ဒါမှမဟုတ်ရင် August လား ပေါ့ เนาะ ဆိုတော့ August ထားလိုက်မယ် ဆိုရင် ကျွန်တော် တစ်ချက်လောက် စကြည့်ပေါ့ เนาะ ဆိုရင်ဒီမှာဒီကြောမှာ August ပုံလေးကြောင်းထားတာပါเนาะ Okay ဆိုတော့ဒီကနားနှိပ်တဲ့အခါမှာဒီဘက်ကဟာမဟုတ်ဘူးねဒီဘက်ဘေးဘက်ခြားကနားလေးကိုကျွန်တော်ပြောင်းပြီเนาะ Okay ဆိုတော့ဒီ back page မှာလည်းကျွန်တော် July ပဲယူထားပေးမှာเนาะ ပြီးရင်ကျန်တဲ့ဒါကျတော့အသုံးမလုပ်ဘူးเนาะ ပြီးရင် back opacity เนาะ back opacity ကိုကျွန်တော်တို့ block ဒီ short thin လောက်ထားပေးမှာလေပါเนาะ ဆိုတော့ 0 ဆိုရင်ကျတော့ jaw back ကိုဘာမှမမြင်ရတော့เนาะ ဆိုတော့ခုနတိုင်းပဲ 80 ကျော်ထားလိုက်မယ်နော် ဆိုတော့ control z ကောင်းနေတယ် 85 ပေါ့နော် ပြီးရင် paper color ပေါ့ သူ့ကိုတစ်ချက်နေကြည့်လိုက် ဆိုတော့ကျွန်တော်တစ်ချက် color လေးပြောင်းပေးကြည့်မယ် အစိမ့်ဆိုပါဆို ပြီးရင် ဒါကနားလေးကစားကြည့်ပါနော် ဆိုတော့ဒါတော့ အလောက်ထိမတိတောင်းနော် ဆိုတော့ ငကိုတိုင်းပဲထားလိုက်မယ် control z ပေါ့နော် control z ငကို color တိုင်းပဲထားလိုက်မယ် ဒီအပေါ်ဆုံးက control ဆိုတဲ့နေရာမှာ bottom right corner လား bottom left corner လားဒီမှာယူချစ်ရရှိရနော် ဆိုပါဆိုအခု လောလောဆယ် bottom right corner ဆိုတော့တောင်ယူထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီအောက်တောင်းကနေကျွန်တော်တို့ခောက်ပြီးတာပါနော် တကယ်လို့ကျွန်တော်တို့ဒီမှာ bottom left corner ဆိုရင် ဆက်တော့ကြည့်ကြည့်လိုက်ခောက်တာမတူတော့နော် ဆိုရင် left ကနေ ဒီဘက်ညာဘက်ကိုခောက်ပြီးလိုက်တာပါနော် ပြီးရင် top right corner ဆိုရင်ဒီ top right corner ကနေကျွန်တော်ရွှေ့ပြီးအဲ့လိုရွှေ့ပြရပါဘောနော် Okay ဆိုတော့ top left corner ကိုတစ်ချက်ယူကြည့်ပါနော် အဲ့ဒါဆိုရင်လည်းကျွန်တော်ဒီဘယ်ဘက်ကနေညဘက်ကိုရွှေ့ရအောင်နော် ဆိုတော့ငကိုတိုင်းပဲ bottom right corner လေးကိုယူထားမယ်နော် Okay ပြီးတော့ရင်ကျွန်တော်တို့ animation လုပ်ဖို့အတွက်ဒီ 4 position ဆိုတဲ့ icon ပေါ်မှာ တစ်ချက် click နှိပ်ပြီးတော့မှ keyframe ချလိုက်ပါနော် Okay, ကျွန်တော်ဒီပထမအုပ်ဆုံး calendar ဆာရွက်ရဲ့အနေထားက ဒီတိုင်းပုံမှန်ရေရိုးအနေထားပါနော် ဒီ second 0 second မှာပုံမှန်ရေရိုးအနေထား 1 second လောက်မှာ Okay နော်ဒီအတန်လေးကိုကျွန်တော်တို့ရွှေ့ပေးလို့ရအောင်နော် Okay ကျွန်တော်တို့ဒီအတန်လေးကိုရွှေ့ပေးပြီးတော့မှ 1 second လောက်မှာထားပြီးမယ်နော် ပြီးရင်ကျွန်တော်တို့ဒီဆာရွက်ကိုဘယ်ဘက်ရွှေ့ပြီးတော့မှခောက်လိုက်မယ်နော် ကိုလိုတော့ပါနော် ဒီအပြင်ဘက်ရောက်တဲ့အထိကို ဆွဲချလိုက် Okay ဆိုတော့ကျွန်တော်တို့လုပ်လိုက်တဲ့ animation လေးကိုကြည့်ဖို့အတွက်ဒီ time indicator လေးကို 0 မှာထားပြီးလိုက်မယ်နော် ပြီးရင် play လုပ်ဖို့အတွက် keyboard ပေါ်ကနေ space bar ကိုတစ်ချက်ဖြည့်ရနော် အဲ့ဆိုရင် ဒီလိုပုံလေးရပါတော့နော် ဒါလေးကိုကျွန်တော် 0 မှာပြန်ထားပြီးတော့မှ space bar ကိုပြန်နေကြည့်နော် Okay ဆိုတော့ဒီလို animation လေးကျွန်တော်ရလာမှာဖြစ်ပါတယ်နော် ဆိုတော့ space bar ကိုတစ်ခါနေရင် play ဖြစ်တယ် နောက်ခေါက်နေရင်ရပ်ပြီးတော့တာပေါ့နော် post လုပ်ပြီးတာပေါ့ Okay ဒီ channel September August ပုံလေးကိုလည်းကျွန်တော်ဒီ July ကဒီ effect setting အတိုင်းပဲထည့်လိုက်မှာနော် ဆိုတော့ဒီ effect setting လေးကို edit ထဲက copy တစ်ချက်ယူလိုက်မှာနော် ပြီးရင်ဒီ September layer မှာ select တစ်ချက်မှတ်မယ် ပြီးရင် edit ထဲက paste ပေါ့နော် ပြီးရင် August layer ကိုလည်း select မှတ်ပြီးတော့မှ edit ထဲက paste ဆိုပြီးတော့မှကျွန်တော်ရဲ့ဒီ effect ကိုတွင်းပေးလိုက်မှာနော် ပြီးတော့ရင်ကျွန်တော်တို့ space bar နဲ့တစ်ချက်လောက်ခောက်ပြီးလိုက် အဲ့တော့ကျွန်တော်တို့ဒီမှာ animation တော့ရလာပြီ ဒါပေမဲ့အကုန်လုံးကတပြိုင်တည်းကိုခောက်ထားတဲ့အတွက်ကြောင့် ထူးခြားမှုမမြင်ရဘူးနော် ဆိုတော့ကျွန်တော်ဒီ August layer ကိုတစ်ချက် click နှိပ်ပြီးတော့မှ keyboard ပေါ်ကနေ U ကိုတစ်ချက်နှိပ်လိုက်နော် အဲ့ဆိုရင်ကျွန်တော်တို့ခုန keyframe ထည့်ထားတဲ့ဟာလေးတွေပေါ်လာမှာဖြစ်ပါတယ်နော် ဆိုတော့ဒါဆိုရင်ကျွန်တော်တို့ 0 အချိန် 0 မှာ keyframe ထည့်ထားတဲ့ဟာပေါ့နော် ပြီးရင်ဒီတစ်ခုကျတော့
ตะสักกะมาคีย์เวิร์ดเทถ่าได้พอยต์นี้ป่ะเนาะสรุปดีพอยต์นี้คือสลองของสแลมมาพี่แล้วมาจนเราอนาคตเนาะเมาส์ก็พี่ไปแล้วนอกนี้เนี่ยช่วยเลยป่ะเนาะส่วนเราจะฉะเราปะจิแล้วเนาะสเปซบาร์ตรงนี้มั้ยโอเคเปลี่ยนปะจิแล้วเนาะโอเคเอาล่ะส่วนอัพเปลี่ยนไปป่ะเนาะเปลี่ยนดีออกัสเลเยอร์ก็เลยจนเราจุลัยเนี่ยเอาหน้ามาท้าเลยป่ะเนาะดีจุลัยเปลี่ยนออกัสลามาสรุปดิโอเค ချက်တော့ပြန်ပလေးကြည့်မယ်ပြီးရင်စက်တင်ဘာကိုလည်းကျွန်တော်ဒီတိုင်းပဲယူကိုနှိပ်ပြီးတော့မှသူရဲ့ကီးလေးတွေပေါ်လာအောင်လုပ်လိုက်မယ်ပြီးရင်ဒီကီးနှစ်ခုစလုံးကိုနောက်ရွှေ့လိုက်မယ်ပေါ့နော်ဒီ okay general di pyakkatin khaut twa de speed ayan myan ne soin le ni lo ao shop pi lo ya ba de so lo general di july go di july ye khaut twa de speed le go shop chin ne soin di july layer go slam mat tha pi lo ma tu le yu ti chat nei le ba no tu ye key frame le ri paw la okay so lo aku lo lo si ya general 0 ga ni the second di be ta tha so lo di naw song ga key frame le go naw shwe pi ba no so lo the second jaw jaw law ma ma tu ga ပြောက်တော့မှာပေါ့เนาะအဲ့ဆိုရင်တစ်ချက်လောက်စမ်းကြည့်အောင် speed bar ကိုတစ်ချက်ပြလိုက် okay အဲ့လောက်ပေါ့เนาะဆိုရင်ဒီ august layer တွေကိုလည်းကျွန်တော်ဒီ key frame ကိုအနောက်ရွှေ့လိုက်မယ်ပြီးတော့ရင်သူ့ရဲ့အနောက်ဆုံးက key frame ကိုနည်းနည်းလေးခွာလိုက်မှာပေါ့เนาะ okay ပြီးရင်တစ်ချက်လောက်စမ်းကြည့်မယ်ဒီ setting bar ပါတစ်ချက်လောက်အနောက်ရွှေ့ထားပြီးမယ်ပြီးရင်သူ့ရဲ့နောက်ဆုံးက key frame ကိုနည်းနည်းခွာလိုက်မှာเนาะပြီးရင်တစ်ချက်လောက်စမ်းကြည့်လိုက် ตัวอ่ะซ้อมที่ปลีไม่หลุดออกเนาะสรุปเราจนทีหน้าลงมาแอนโกจะฉะနေได้ป่ะเนาะแอนနေได้ยังเราปลีลงมาที่รอบที่ไปปลีลงมั้ยဆိုတော့အတိုင်းတာကိုပြီးလေးတာပေါ့เนาะဒီအနောက်ဘက်ကိုသူကမသွားပြီတော့โอเคဆိုတော့စပစ်ပါကိုတစ်ချက်လောက်နေပြီးတော့ပြီးကြည့်မယ်โอเคပြီးတော့ရင်ဒီမှာ ပြထားတဲ့ quality ကဖူး quality ပေါ့เนาะအဲဒါကြောင့်လဲဆက်သေးလို့လဲဒီပလေးမပြနိုင်တာဖြစ်နေတယ်အဲ့တော့သူ့ရဲ့ quality ကို half block ထားပြီးတော့မှပြန်ပလေးကြည့်မယ်เนาะโอเคအဲ့ဆိုရပြီเนาะခေးဆိုတော့ကျွန်တော်ဒီနောက်ဆုံးမှာ September ပြီးသွားတဲ့ခါမှာဒီမှာ July ပြန်ထားပြီးလိုက်မယ်เนาะဆိုတော့ဗီဒီယိုပြတဲ့ခါမှာ repeat ဖြစ်သွားအောင်ပေါ့เนาะ okay ဆိုတော့ July layer ကို control D နှိပ်ပြီးတော့မှ copy ပွားလိုက်မယ်ပြီးရင်အဲ့ July layer ကို September layer ရဲ့အောက်နားလေးမှာတစ်ချက်လောက်ထားလိမ့်နော်ပြီးရင်သူ့ကိုလည်း U နှိပ်ပြီးတော့မှသူ့ရဲ့ key ကိုနောက်ဆုံးမှထားပြီးလိုက်ပါနော်သူ့ key မထည့်ရင်လည်းရတယ်နော်ဒီတိုင်းပဲဒီအနောက်မှာဆိုရင်သူကအသေးပဲထားပါဆိုတော့နော် key လေးကိုကျွန်တော် daily နှိပ်ပြီးတော့မှဖြုတ်လိုက်နေရတယ် okay ပြန်ပလေးကြည့်မယ် space bar ပေါ့နော် okay အဲ့ဒါဆိုရင် September ပြီးတော့နေနဲ့ July auto ပြောင်းသွားတဲ့ဒီ animation ပုံစံမျိုးရလာမှာဖြစ်ပါတယ် okay ဆိုတော့ကျွန်တော်ဒီဘက်မှာ animation လုပ်ပြီးတော့ပြီဆိုရင်ဒီဘက် main page မှာတစ်ချက်သွားကြည့်အောင်နော်အဲ့ဆိုရင်ကျွန်တော်တို့တစ်ချက်လောက်ဒီမှာပလေးကြည့်အောင် ဆိုတော့ဒီပလေးမှာကိုလည်း30ကလောက်ပဲထားဖို့အတွက်ကီးဘုတ်ထဲကအန်တစ်ချက်လောက်နှိပ်ပေးထားနော်အဲ့ဆိုရင်ကျွန်တော်တို့ဒီအထည်ကိုပဲပြပေးမှာပေါ့နော်ဆိုတော့ဒီအနောက်ဘက်ဟာတွေကိုမပြပေးတော့ဘူးနော်ဆိုတော့ space bar ကိုဖြည့်ပြီးတော့မှပြကြည့်မယ်ဆိုကြရအောင်နော်သူ့ကိုလည်း quality ကို half block ပဲထားပြီးနော်ပြီးရင် space bar ဖြည့်ပြီးတော့ပြပြပြီးနော် ၃စက္ကန့်တည်းနည်းနည်းလေးကြော်လိုက်အောင်၄စက္ကန့်လောက်ထားကြည့်အောင်အမ်ကဲနော်၄စက္ကန့်မကောက်၅လောက်ထားကြည့်လိုက်မယ်โอเค၅စက္ကန့်လောက်ထားလိုက်မယ်နော်ပြန်ပြကြည့်မယ်
오케이 저로 야비소에 디백가 찬디리고 피할라이보 드웨 디 마우스네 디나라우마 렉리 타올라이메 비잉 트림 컴투 워크 에리아 로레노 아소에 디 쿠나 아나가 하리 공롱 피할비라이베나 저로 디 5세간 라우베 찬헤메나 아소에 디 애니메이션 리고 저로 비디오 니네 토라이로 야바비 저로 브라마 우송 파인고 이엔셋 타라이오나 저로 파인 save 이도안에 고 save 체네 네야마 이 포라리 사비로마 save 라이보나 저노아로 데스크톱 비인 포토샵 프리 코스 이테마 포라 두구 사비로마 save 타라이오나 프로덕 애니메이션 바나 프로덕 a n i m b n t i o n 비인 디 포라 테오 원아이메 비인 투의 파인 네임을 바 save 타라이오나 프로덕 A N I M A T I O N 뭐 이제 save 라이바 오케이 비와이 소인 저러로 비디오 안에 터보 드 파일 export add to render quiz 다리오 내비 라이메 오케이 비도아인 이 lossless 소인 야마 대체 라우 카오 라이바 이제 이 format 야마 저러로 ဒီမှ ာ ကြတော့ MP4 option ရှိဘူး เนาะ ဟုတ် အရင်တော့က version မှာဆိုရင် MP4 option ရွေးပေးဖို့ရှိတယ် အခုက ဒီမှာ မရှိတဲ့အတွက်ကြောင့် quick time ဝင်ယူလိုက်မှာ เนาะ ပြီးရင် okay နေလိုက်မယ် ဒီ output နေရာမှာလည်း တစ်ချက် ခောက်ပြီးတော့မှ ကျွန်တော်တို့ရဲ့ video ကို save ထားခြင်းနဲ့ location ယူပေးထားမှာ เนาะ ဆိုတော့ desktop photoshop free course ပြီးရင် product animation ပေါ့ เนาะ ဒီထဲမှာ save ထားမယ်ပေါ့ เนาะ ပြီးရင် save ဒီနားလေးက render လေးကို နှိပ် ပေးလိုက်ပါ အဲဆိုရင် video ထုတ်ပြီးတော့မှာ ဖြစ်ပါတယ် ဆိုတော့ဒီ second လေး နည်း ဆောင်ပေးရမှာပေါ့ နော် okay ပြီးတော့ပြီဆိုရင် ကျွန်တော်တို့ save ထားတဲ့ folder လေး တွားကြည့်အောင် နော် ဆိုတော့ photoshop free course product animation okay ဒီထဲမှာ file တစ်ခုရှိလာပြီ နော် ဒါရိုးရိုးဒါ after effect file ဒါကြောင့်ကျွန်တော်တို့ထုတ်လိုက်တဲ့ video file ပေါ့နော် MOV အနေနဲ့ရတာဖြစ်ပါတယ်ဆိုတော့သူ့ကိုတစ်ချက်လောက်ဖွင့်ကြည့်လိုက်မယ်โอเค